ကပ်ပင်ရောင်ဖို့ဖို့ကအရင်လို့ဆိုမယ်တသက်လုံးကနေပါအရှင်ဘီပါတဲ့အန်ရှူရာကိုလက်ဆောင်မွန်ပါရှစ်ပတ်အတွင်းမှာခွန်အားတွေတိုးလာကျောက်ဝင်စုမွေးကိစ္စရပ်တွေနဲ့ပတ်သက်ရင်တော့ကျွန်တော်တို့နီးပညာပိုင်းဆိုင်ရာအထောက်အကူပြုနေတဲ့ကိစ္စတွေကျွန်တော်တို့စူးစမ်းမှာဖြစ်ပါတယ်။အားကြောင့်လဲဆို CCTV ကင်မရာတွေတပ်ဆင်တာတွေကျွန်တော်တို့ဒီရင်ရန်နေရာတွေဒါမျိုးကိစ္စရပ်တွေကိုကျွန်တော်တို့ပို့ပြီးတုံ့ပြန်တုံ့ဆွဲရမှာဖြစ်ပါတယ်။လူဦးရေအချိုးနဲ့ရဲတပ်ဖွဲ့အချိုးအင်အားတွေကြည့်မယ်ဆိုရင်တော့ဒီရဲတပ်ဖွဲ့အင်အားအချိုးအားနည်းပါတယ်။ဒါကြောင့်မို့ကျွန်တော်ဒီဖွံ့ဖြိုးတိုးတက်လာတဲ့မြို့ပြရဲ့ဖွံ့ဖြိုးတိုးတက်မှုနဲ့အညီတရားဥပဒေစိုးမိုးရေးကိုတုံ့ပြန်ဖြစ်ဖို့အတွက်ကျွန်တော်တို့စူးစမ်းပါတယ်။ကျွန်တော်တို့ဒီမှာပေါ်ပေါက်ခဲ့တဲ့ကိစ္စရပ်တွေရှိပြီမဲ့ကျွန်တော်တို့ဖန်စီထိမ့်သိမ်းနိုင်တဲ့အခြေအနေတွေကျွန်တော်တို့မှာရှိပါတယ်ဒါကလည်းဘာကြောင့်လဲဆိုဤပညာပိုင်းဆိုင်ရာအထောက်အကူပြုမှုတွေဖြစ်ပါတယ်